Chris Escriba tabadi the town lo diyo meko ta pramukwa la ao anno asra lampo mugniyo ya idora la ni imane ti no mawida apadanta pa ama sha khega asma pasin khi Louis de Marillac agai ajang no lo tabadi the town lo diyo Louis de Marillac yo apply lo khan pin ti me u lan klein pa akai du kai mu yain daw pho no lo အဝေယမလိုထအတလိုဒိုမီနီကန်မိန့်ထမှုသည့်အကြောင်းတော်လောအဝေမုတ်ကဲ့ပါမိန့်ထမှုလနဆစ်ဆောင်စကလိုင်းလက်အောက်ပါအကြောင်းကိုက်ချံဝေလက်တိပါနော်လောမွစနောပါဖိကုံနတအခိုင်အဆက်ဆန်ထွေဖို့ကထောင်ခုရာကစီသနေနော်အာခုတ်တန်လောအန်တိုနီနော်လောထောလောနေကထောင်ခုရာနီစီရဲနေနော်အဝေအစအိုင်အန်တိုနီတီဖောင်းခွိတ်ကကြအနန္တဂိုက်ပကနစ်ချက်အကန့်ပစင်းခီဗင်းစင်းတီဘောတောင်လုံးနယ်လူဤအဝေနော်လောအဝေရောအိုက်တိုနီဘာပစင်းခီဗင်းစင်းတီဘောအကြောင်းအတထောထောရာလူထန်သားကောင်ကလစ်မတ်ဆာပါအရှံဖူလပစင်းခီဗင်းစင်းတီဘောကြကြနော်လောလန်စန်ဒါဇပါလစဆောင်စခိုင်လက်အောင်ပါသည်ရှံဖူရဖူသည်နဲ့ပါပါထုတ်ပန်းချတာလက်ဖသည်အကန့်ယွထွေမဆဝေအခရဖောပါမစမလအဝိဒကြကြပမှုလက်ဖနောအဝေကြိုက်ခုကြိုက်နဝေနောလနေကထောင်ဟူရသစီသနေနောပါလအစမလအပါသည်အကန့်သုံးထံအဝေအရင်ကောင်မဆဝေနောလဆလရင်ရလက်ခံကကြကြိုက်ချံဝိဒါလစိတ်ဝင်းစင်းဒီပေါ်မိန်ချမှုအခရဏလနေကထောင်ခုရသောစီလိနေနောအနန္စတာအဝေအွန်လန်းလဆူရကောင်ပါလအမှုနှုတ်လမိန်ချမှုအခရဘောလဖနောထုံနှစ်ချနိဝိဒါနလအဝေရလေလခံပြစ်တိထပ်ပင်ရကောင်ဆဆရင်ဖူခွေအောင်လန့်ကြောင်းတဲ့အခုကခရလက်ဖာမာကထံဝင်တော်လောအဝေတီဖောင်းခွေအခင်ကကြခရစစ်တော်စစ်တောင်းလိစီမလဲဂုထံအထံလခံပြင်တိထံပင်ရဖောနော်လောအဝေအခရဖူလက်ဖာနော်ခံပြင်တိလကဒိဘာခံတိုင်ထံပင်ရခိန်လန်းရှောက်ရှောက်တာရှာခေကစမလဖာမာဝေဒနလောအဝေယနေကထောင်ခွေးရသစီလိနေနောတန်ခွားပိဦးလက်စီလနောရီချန်အဝေလဘလဇက်ကောင်ချောင်းလနေကထောင်ခွေးရခူးစီနေနောတန်ခွားဂျွန်နိစီသနောရီချန်အဝေလပါလအဘဒန်ချပမာရှာခေကပစင်းခီလကနောအကြောင်းရရလန်နီအီဘာနဒီလဆိုင်စကွီခုဒူဖောနောလအိုက်ကွီဘာချပွဲတီတထောင်းအလောမွနဒီလခွေဝိတာလကဆာခရစ်အဆက်အိုက်စကွီကိုဒီကိုဂါလာစေ